မေဟိသာတော်တိကဝုတ္တောမေဃသာတော်တိယောဇနာဒါနသာတော်စကာမာဝါစရောသီလသာတော်အဂနိချောဘာဝနာသာတော်နိဗ္ဗူတောမေတ္တာသာတော်အနန္တောမေဟိစီများတိတဲ့အတန်ဟာတိကဝုတ္တောသုံးကာဝုတ်ကကြားရပါလေမေဃသာတော်မုတ်ချင်းတံများကြတော့တိယောဇနာသုံးယူဇနာကကြားနိုင်တယ်ဒါနသာတော်ဒါနယသတ္တတ္တအတန်ဒီစကာမဝါစရောကာမဝါစရနတ်ပြည်ကကြားနိုင်တယ်သီလသတ္တအဂနိထောသီလရဲ့အတန်ကြတော့ဗြမဘုံ20ကကြားနိုင်ပါလေဘာဝနာသတ္တနိဗ္ဗူတောဘာဝနာရဲ့သတ္တတ္တအတန်ကနိဗ္ဗာန်ကတောင်ကြားနိုင်တယ်မေတ္တာသတ္တအနန္တောမေတ္တာဤသတ္တတ္တအတန်ကြတော့အနန္တစัจ java လာကကြားနိုင်ပါလေမေတ္တာကိုယုံကြည်တဲ့လူမျိုးမေတ္တာကိုနှလုံးသွင်းတဲ့လူမျိုးမေတ္တာအဖြစ်အချင်းချင်းဆက်ဆံပေါင်းသင်ပြီးမေတ္တာအဖြစ်နေတဲ့လူမျိုးအင်းနီနာချင်းနဲ့မတည့်တာတော့တတ်တတ်ပေါ့နော်မေတ္တာပို့တော့အင်းနီနာချင်းမပါဘူးပေါ့အဲ့ဒါတော့မေတ္တာနဲ့တလျှောက်လုံးနေခဲ့တဲ့လူမျိုးဖြစ်တဲ့အတွက်နေဝင်းမြင့်သည်ရှိုင်းဟုတ်ကုမ္ပဏီကပို့စားသောမေတ္တာကိုလည်းရပါလေတစ်ခါတစ်ခါပေးသောခေါင်းလျှော်ကြီးများလည်းရပါလေရှိုင်းဟုတ်ကုမ္ပဏီကပို့တဲ့မြစ်တာရတယ်လို့ပဲကျွန်တော်ကလည်းမြစ်တာအဖြစ်ရောက်ရှိပါတယ်ကျေးဇူးလည်းတင်ပါတယ်ဖိတ်ကြားတဲ့အတွက်ဇိုက်ဆရာကြီးဆိုတော့6လကရေးစားရပါလေ6လကဟောစားတာပါလူလည်းကြာတော့ဘာဖြစ်လာလဲဆိုတော့ပိတ်သိဆရာလေးနဲ့တူလာအလှလိုက်ရှာပြီးဟောနေရတယ်လို့ဖြစ်တချို့ကလည်းပိတ်သိဆရာမဟုတ်ပါဘူးကွာစင်ပေါ်ရောက်ဘျောက်တော့ရှောက်ပြောတာပါလေဘျောက်တော့ဆရာလေးတချို့ကတော့ပြည့်တဲ့လက်ဆောင်လေးအိတ်ထဲထည့်သွားပြီးတော့အင်ပြာနာပဲဆိုတော့ပြုတ်လို့ဆရာတဲ့အမျိုးမျိုးပါပဲကျွန်တော်တို့နာမည်ပေးတယ်နော်အခုတော့လည်းအလှလေးဟောရတယ်ဗျမင်္ဂလာဆောင်လေးဟောရတယ်ခမရခလေးကင်မွန်းတက်လည်းဟောရတယ်ပရိယတိစာသင်တိုက်ကြီးတွေကလည်း250 290စသဖြင့်အခန်းနာကြီးတွေမှာလည်းဟောရပါတယ်စာကြည့်တိုက်ဖွင့်ပွဲလည်းဟောရတယ်ဖွင့်ပြီးသားစာကြည့်တိုက်တွေရနှစ်ပတ်လည်းနေ့တွေမှာလည်းဟောရအလှပြင်ဆိုင်ဖွင့်ပွဲတောင်ပါလိုက်သေးအနှိတ်ခမ်းဖွင့်ပွဲလည်းဖိတ်လို့ဟောရတာပါပဲမနေ့တနေ့ကတော့လာဖိတ်တယ်ဆရာတဲ့မယုတ်သိစကားနှမတွေလည်းကြတော့ပါရဲ့ကျွန်တော်ဇနီးကိုဝင်ရှိလို့ဟောပြောပွဲထည့်ခြင်းလည်းလေမွေးပါစေအောင်ကွာမင်းဟာလေသေချာလို့လားဆိုသေချာတယ်စာရွက်လေးထုတ်ပြတယ်ဟုတ်တယ် positive တဲ့စာရွက်ကအဲ့လို positive ဟောပြောပွဲများလည်းကျွန်တော်တို့ကဟောရပါလေအကုန်ဟောနေတာပါပဲတောင်ပေါ်သွားလိုက်တောင်အောက်ဆင်းလိုက်အညာကျိလက်ဒီမှာဟောလိုက်မြို့ပြမှာဟောလိုက်အစုံပါပဲဟောရမနေ့တနေ့ပဲဆရာဦးအောင်သိန်းကအခုတော့နေမကောင်းရှာပါအောင်တလောကပေါ့လေနေဝဲမြေငါချေဦးညိုနဲ့ငါနဲ့ရန်ကုန်ကဆင်းခဲ့မယ်မင်းကမန်းလေးကဖြတ်လိုက်ပြီးတော့ငါအိမ်ကိုဝင်ထွက်နေတဲ့ဦးစင်းလေးတပါးရွာမှာလိုက်ဟောပေးရမယ်ဦးစင်းလေးကတော့ဘာမှပေးနိုင်မှာမဟုတ်ဘူးတဲ့သူဘုန်းကြီးကျောင်းထဲကတဏ္ဍာခါပင်တယောက်တပင်ပေးမယ်တဏ္ဍာခါပင်ပေးလေမစိုးဘူးအိမ်ကအင်ရှင်မလင်းရတာပဲပေါ့လိုက်မယ်ဆရာတို့နှုတ်ဆရာတို့ကဘာနဲ့လာမလဲကျွန်တော်တို့ကဗျာတဲ့ငါတို့ကကွာတဲ့အလှရှင်တယောက်ကဦးစင်းလေးကိုရွာကိုပံ့ပိုးတဲ့အနေနဲ့ကားရန်ကုန်ထိလာခေါ်မယ်အဲ့ကားနဲ့ငါနဲ့ချေဦးညိုလာမယ်ဆိုတော့ကျွန်တော်ကဆရာတို့မှဟောရင်ဆရာတက86နှစ်ရှိပါပြီကျွန်တော်လည်းဟောမှာပေါ့ကုသိုလ်ယူမှာပေါ့ဆိုပြီးလိုက်ပါတယ်ဒါပါတော့ကားကအဲ့အနည်းဆုံးရွာနဲ့အနည်းဆုံးကားလမ်းမှာရပ်ပေးတယ်ဆရာတော်ပဲ3ယောက်ဆင်းလှဲ3စီးရစောင့်နေတယ်လဲပေါ်တက်ကြအဲ့ကာလံပေးရနေရွာကို3နာရီလောက်လှဲစီးရလမ်းကလည်းဆိုးလိုက်တာကျွန်တော်တို့ကသိကြောင်းမို့ပုံမဲ့ဆရာဦးအောင်သိင်းကတော့လူကြီးဆိုတော့တော်တော်ပင်ပန်းရှာညနေ9နာရီလောက်ရောက်သွားပါတယ်ရောက်သွားတဲ့အခါကျတော့အုတ်တဆောင်လေးထဲမှာနေရာလေးခင်းပေးတယ်ဒရင်လေး3လုံးချထားတယ်အေးခင်းတာမရှိရှာပါဘူးသင်္ကားအဟောင်းသုံးတယ်ခင်းတာဘောင်းလေးတွေလည်းမာလို့ကိုထုတ်ကလေးကိုကလင်ပေါ်ကိုချပြီးလဲကြတာပေါ့ကျွန်တော်တို့ဇာဝောင်းတင်ကတော့အစွန်ဆုံးမှာဇာချုံညိုကအလေကကျွန်တော်ကထိတ်ကနားပြီးခဏနေတော့ကျွန်တော်တို့ဖေးပြီးကြည့်လိုက်တော့ဆရာနှစ်ယောက်ကအဲ့လိုကျွန်တော်သားလေးထကျောင်းဝင်းလေးလိုက်သစ်ပင်လေးတွေလိုက်ကြည့်အမှားတော့အထက်ကသနခါပင်ကြီးကြီးလိုက်ရှာထားတာပြန်ဝင်လာတော့ကျွန်တော်ကရင်ခြေရင်းမှာစာရေးချာဥဖိုးထွန်းအသက်86နှစ်တဲ့ဟာဒီကရင်ဘာကရင်မလေး
อะไรเนี่ยจันทร์ว่าตาลีก็ถูกโซ่ไปมาเปลี่ยนไปก็เปลี่ยนตัวไอ้สายเสียสุดสิ่งก้าวเสียหุ่นเนี่ยกูไม่เบี้ยวเกี่ยวขนาดเดียวเสียชีวิตว่ะไอ้ยานูไปแล้วสิ่งก็เลยเนี่ยถอยละสิ่งก็เลยตายหุ่นนี่ลาวาฮะเท้าอากูดูจีเรทเท้าอีจ้าวะดีน่าลีจะผิวผิวหัวลุกจันทร์ว่าดีน่าไปอีจอมเลยมามาเบี้ยวตัวเลยเปลี่ยนเว้นตัวตรงมือเนี่ยจะเปลี่ยนถอยละเนี่ยรู้เลยมาลงเนี่ยระงับดีไปเลย เนี่ยอุปโภคเชื่อเชื่อเนี่ยงานกันเองอะดรอตรงคนนั้นเสร็จเลยเนี่ยเปลี่ยนช่วยแล้วดูอะไรดูอะไรดูทุเรศสวยละงานนี้เนี่ยไอ้จอมเองจะนอนไม่ได้เชียบบูโรเป็นอะไรลงมาดูบูโรเราเชื่อเชื่อเนี่ยสโลมาทุเรศเบาเลยนะอะไรอุ้งเลี้ยมีเนาะดีละอย่าทำเนี่ยพลังคนเป็นอะไรลงสวยถูกตัวตัววันเดียวน้ำนั่งลง เปลี่ยนด้วยไม่ไหวเลยลาเบี้ยวเลยไม่เนี่ยอุ้งเสียงแต่การเชื่อในแต่การนี้อะไรเบี้ยวเยอะบ่เลยจุดเดียวเอาลูกกันเลี้ยงอยู่สิลีลงชีลาบาร์ฮ่าเจ้าข้ามันเลือกผู้พอเบี้ยวไปปีเดียวไอ้ยาอะไรไปแล้วขนาดยี่ตรงบ้านเซนเจียนไปไอ้จัดเนี่ยลงไอ้มาเบี้ยวเจ้าเสียกองเจ็ดเนาะมีว่าไปแต่ช่วยอยู่อะไรดีเลยไปที่รูปเบี้ยวนี่ละก็ยาวอะไรอยู่อะไรดีอยู่นี่ชาเบี้ยวรำผู้จะรู้ดูมีว่า เอ้เดี๋ยวกางทรงช่วยเลยกางทรงเอ็กซ์คันเลยกางทรงท้าบาร์เลยตั้งนานแต่เมียอยู่อะไรอยู่อะไรเอาไม่รู้เลยไม่รู้เลยจันทร์รู้มาพอเดี๋ยวเรื่องเดียร์อะไรชีเลยผมยิ่งจำเดียร์อะไรชีเลยอยู่อะไรอินเดียมาเดียร์อะไรชีเลยเส้นพิษรู้เดียร์นี่อะไรค่ะกางทรงพิษสุสามเช้าบาร์เลยแต่จันทร์รู้มีอะไรใช่ป่ะไปดีเท่ามากก็มากก็มาเรื่อยๆจันทร์รู้สุดแล้วป่ะอยู่อะไรอยู่อะไรเอาไม่รู้เลยสักอย่างอินเดียก็นั่นแสดงว่าเป็นทางสั่งอ่า เอ็งเชื่อเบี้ยวเลยเสียเลยเสียมองตาชัวร์เลยยากเลยเสียนี่ยารู้ที่อินเดียเนี่ยไม่ใช่ผู้เสียจันทร์รู้เลยเปลี่ยนไม่เปลี่ยนไม่เนี่ยไม่เปลี่ยนอะไรจุนจ้าตัวลิ้มเลยเสียใจเลยฮ่าทุกข์ว่ะจันทร์ว่าไปตัวอ่ะมันเลยสิโรผมก็เปลี่ยนเงินของตัวบาเสียเอามาเลยเปลี่ยนเงินเลยบีร่าไปปะยี่จีรักเส้นบีบุไปยาบาร์เลยเปลี่ยนเงินเลยยี่สิบล้านไปสิโรฮีโร่เปลี่ยนเงินเลยไปสิมันเลยเสียเลย ถ้ายังงั้นดูตรงนี้เราช่วยตัวบาร์เลยก็เสบียงปีนี้เสียมีว่าใส่เสียดีสิโรดูช่วยเลยเสียจอมาบาสินเนี่ยแหละจอมาเสียเลยสิโรดูข้ากูเยอะเนาะมีว่าไปตัวเลยค่ะแต่ข้าเราเสียมีดันเตี้ยลุงก็เลยสลิงงานให้เรากว่าจันโนเยเสียวอังเตี้ยกูกูกว่าสิโรตอนนี้ไปก็อยู่ว่าหัวบาร์เลยนี่กินไปก็กูกว่าเนี่ยจ้าเราจันโนสัตว์ว่ามาหัว สัตว์มีมาคนไหนหัวไม่สุดหรอกเราวิ่งเลยสุดสั้นทำไมวิ่งเลยนั่งอะไรตรงนั้นจะท้าทำไหมอากูว่าจันทร์รู้ว่ามีเลยก็มีอยู่จันทร์รู้ไปเชียงบีไม่เลยเดี๋ยวกูไปนั่งในหัวไม่เลยสุดสิ่งใจหัวบ้าเสียมีดันเดียบอยู่หรอกมาวิ่งเลยบ้าเขามีอะไรอยู่ท้ากับบูดาเลยไปเชียงวันลามเลยสุดสิ่งเดียวตรงไหนกูไม่สุดว่าเราจันทร์รู้ว่าตรงไหนมาพี่ยามาพี่เราตรงนี้กูเดี๋ยวกูไปเล่าเชียงกันได้พูดสิเลย มาบุษยาเจ๊ดเราได้หอบบูดาเดี๋ยวมาเสียรูปยันไม่ใช่จะท้าสั่งหนึ่งมาวะสิโรมีท้าวันจีจังอ่ะเราบ่าวว่ามั่งชีวิตน่ะเจ้าข้าเว้ยไปดูบาลีบ่ถ้าเราเข้าใจไปตรงไหนตาตาตรงไหนก็เรามาปีตัวเราบูดาเส้นยันความดีอะไรไล่บูเราบูดาเลยจะท้าไม่ชีบ่าวจะมีอะไรไม่ได้ไปมาตรงไหนจะท้าดาบาลีไม่เสียขนาดลิสซองเขาเดี๋ยวจะท้าดาดาบาไปตั้งนั้นเป็นเลยลิบินเลยลิเขาเราเคยชีเลย ดูเดียวกับโดนละฮ่าดันเนี่ยเปียมาดันเนี่ยเปียมาเสียไม่รู้ทายามเลยเสียมีอะไรว่างตรงนี้เสียทายมาเสียนี่ว่าเรานับกับทายมาสิเราจะนอนนับกับความดีเดียวกับอารมณ์เสียดีว่าเสียเจ็บอะไรสิบเดียวยิ้มยันดีเจ็บตัวอยู่แล้วนั่นเจ็บว่าเสียนี่ว่าจะมีคนทายมาเลยสัญญาทายสัญญาใหม่เป็นรูปยังเลยจะนอนแล้วนับกับเก๋ตัวเจ้าเราไม่สุดเลยค่ะจะเอาเสียงมาเนี่ยก็ทั่วละ แต่ไม่รู้เลยไล่ไปยาสิฮ่าที่บอกแต่ไม่รู้เป็นอะไรมาดูแต่ไม่รู้ว่ารู้ตัวนี่จะว่าเลยจะโน้บีวันไทยเนาะจะโน้กังก็เสียไม่ชิวบ่ไล่ไปสิเสียเย่บ่จะมาเรียนเนี่ยก็จะโน้บีอ่ะรู้เลยแบบว่ามองเด่นเด่นนั่นมองหน้ามาดูเพี้ยนนะเก๋เก๋เก๋สนุสนุตัวเจ้าดูสิโร่เสียเย่มีทับยืนเนี่ยดีเลยเบสเซ่บามาดูฮะไปรู้ตัวมาดู ไอ้ยังมู้ว่างใจเธอเลยลุงเนี่ยก็จุ่มมาว่าเสียเลยฮ่าเด็กข้าวเอง
ผู้ดาเรียนเนี่ยยกถ้วยล่ะเฮาเด้มูโลบ้องกูจุโลมะบูวานเนี่ยเสียรู้ว่าเจนเราไปยังไปจองต้นล่ะล่ะบาดเฮาเด้รอๆๆๆๆๆต้นตัวเลยจ้ะอศีเนี่ยจะอาเมียนบ่พัดสุคงเด้ชิบาลิถอกท่ามูราๆจ้วงจินเลยจ้าเฮาจะเราเลลิบ่ลูกคนเนี่ยยกสิ้นซ่าล่ะจิรอๆๆๆเนี่ยต้นอศีเนเนยอดตัวเราเปียงคงเส้นอเมเปียงดูเว้ ตัวนี้ก็ตัวเมียเนี่ยเสียเมียรู้จนเราเลยดูไกลท่าแล้วบ่ยามเสียมาเรียนเนี่ยก็เลยเปลี่ยวใจมาสรุปจนเราประคุณในไกลท่าเสร็จเสร็จสนามใหม่เนี่ยอะไรจ้ามันจะเสร็จแล้วสุดเราก้องเพราะเราเนี่ยอย่าเราเสียเมียนั่นด้วยเราจะไม่ได้มองเลยมองหลังเสียอยู่เลยอากุนี่ชีวิตเด็กยังท้าทายยังไม่รู้เรื่องเลยเสียไม่มากุนนั่นตัว อะไรมูซามาเสียเมียตั้งใจในใบตีราหมอบูอะกูนี่เสียเลยท้าลามาเราตีบูชิมาบ่เปียเลยเอาตาเว้มันไม่ได้เนี่ยไม่คงไม่นะกำลังตัวเมียมากองตั้งบีเลยกำลังตัวนี่รู้ว่าเราตีบูชิมาแล้วจะจำที่มาบริสินในงานดอกจะเนรเรียกพาราบาเบียเด็กเล็กจะรู้เชี่ยว ตัวเราไม่ปัญญาลูกเพื่อสิปัญญาเรานับจ่าอะไรจ้ะเราดาวนับจ่าอะไรสักกูเชียร์มองมองดาวมันมีเอากูนับเล่จีเราเลยไปดูมันไม่เชียวเราลอยยาออกมาปัญญาก็เลยเราลอยยาออกมาถ้าว่าเราตัวอะไรล้าอะไรขี้ดีแต่ข้าเราเข้ามาอีเดียมาเบียวเบียเซลกูอีกเราก็เลยต้องลงชาติอะไรอ้วนตัวเนี่ยจะเราเสียชีวิตอยู่เลยต่อมาเรื่องตัวเราก็บ้านเรื่องเนี่ยเจ็บทำไมเนี่ยมากกว่าเลยมีนี่ดิ ยันนาเลยไม่กะกะต้องไปด่าสิเราเลยท่าบางทีมาบาบาสุดแต่เบิกกะจะเช่ตอนไรสิจะพูดนับจะพูดแต่จะเช่าสับยาจะรู้แต่ไม่รู้บ่าวด่ารู้เนี่ยวันเดียวเสียรู้กันรู้ได้ด่ารู้แล้วเสียตรงหมดอ๋อไอ้ด่ารู้ไปก็เรียนโบราณชาบีก็มาเรียนเปลี่ยนตัวเราเที่ยวกูนั่งคอยเสียชิกะแต่ไม่รู้รู้ยิ่งชั่วไปน่ารู้นะข้ามาเยอะมันนั่งเช่นเอายิ่งชั่วไปเองมันเปลี่ยวท่าเลยเสียเลย แล้วสิวิคามาสุดยิ่งชูคำมีชีวาอู้อันนี้จะนึกว่าเลยเส้นซ่าเลยไปไปอีนุ่งทำมีเบียวบีลาเบียวบีบาบีเนี่ยเสียรู้ยิ่งช่วยตัวยิ่งเส้นมังบีบาลีไหมเอ้ยยิ่งสุบาทำมีเนี่ยตัวเล็กก็ตัวเล็กก็เราที่มาสิวิลูจิลีเราเด็ดไปโบทายมาที่วัดสันทัดบ่เลยสิเด็ดจะไล่จีจาร์เราเขาเด็ดโบทายตั้งนั้นเช่นเช่นเนี่ยยี่อะไรตัวอาเก่าเก่าเนี่ยสู้เบาอันนี้จะนึกขนาดน้าอยู่จาร์เลยเนี่ยคนไหนห้องมาสุด ตรงไหนแล้วก็เอ้ยแต่จะลิ้นไหนจะรอจะนมยาล้มพ่นจีรอเสียชิ้นยาเยชูบินไหนบิเขาในใบตู้เอาหน้าปีเดอร์จะไปคลี่บ้านนี้ยังไหนใบตู้เนี่ยกูยีไปว่าชูรงสเปย์อีนุ่งสระเปย์อีมาหมดอีนั่นเรียกไปเนี่ยชูละฮะจบข่าวเว้ยยีอัดตัวตันเนี่ยเนี่ยเลยอีนี่ชุดเนี่ยมาชูรอว่ากูว่ามาชูรอไม่เอาชู มาเก้ามือสระนั่นยาวลงมามาโบราณเลยเขาเสือเบจะดีเลยเพียวกูเสียชีวิตอยู่จะดีเพียวไปเลยยิ่งชกขนาดไอ้เด็กขาดอยู่มือละเอาเท่าไหร่เราเลยเส้นพี่เลยจะเราเก้าหนาวเมียเมียเมียเนี่ยชกสบายใจปูรังเอ็งมาชีเลยปูกูเมียเอ็งจะสั่งจีจามาตะเกียกเก้ามาเลยเนาะเอาไปเขาเบี้ยวไปดีกว่าเราลูกจ้าเลยใส่เสียดีเขาเบี้ยวไปเลยนั่งงานลงตัวพ่อเนี่ยพับเบี้ยวเลย ติ้งมันไม่เอาเนี่ยเช็ดต้องเจ็บไปแต่ครูอ่ะเนี่ยฉันเอาไอเดนติตี้ลูกเขาเลยอายุ30อุ้ยเล็กขนาดเยอะบ้าล่ะลูกจะรู้มันเลยว่าจีจะรู้สุริมิวรีอากงน้องมิวเปลี่ยนเจ้าหน้าพาร์ตจังจีเยาคงยินจีมูดได้ดีกว่าเวนาบีชิมบังมีชิมสกัดชิมกวยอากาศเนี่ยบอกเด็ดเดียวอะไรจ้ะบอกเลยเอาเส้นเส้นตัวอะไรจ้ะอีกูด้านหน้ายาวดอมไหม ยังจีมูเลยว่าสั่งเสียงมูมาเลยเปียงอ่ะจุ้ยคนที่มาเลยเปียงเสียใจที่มาเลยเปียงอ่ะจุ้ยเมียน่ะได้เนี่ยเสียใจที่จะรู้เหมือนกูมาไปแต่เจ้าเขาเปียงไปเลยจีนไปเลยยูเอเจก้าเขาเรียกดาวน์ชีเลยปุ๊กกูมีอะไรดีเอเจป่าวไปอ่ะมิวส์ด้าสัตย์อุบลีเล็กขนาดนี้เปียบีส่งน้ำมาเมื่อเช้าส่งน้ำไหนเนาะเมื่อกันนั่งมาชีเลยนี่แล้วกันทุกคนจะรู้ได้ดอกจะรู้ดูมิวอะไรเปียง
civilization လို့ခေါ်တယ်မဟာယဉ်ကျေးမှုနဲ့နေပါတယ်လို့ပြောတော့သူတို့ကရှင်းခိုင်းတယ်ဆရာဝန်ဖေနဲ့ကျွန်တော်လည်းဆွေးနွေးရပါတယ်ဘုရားရှင်လက်ထက်တော်ကသက်တော်ထင်ရှားရှိစဉ်ကလေးကပိန္ဒပါဒအင်းစဉ်ဆုံးခံတဲ့အချက်မြတ်ကိုဘုရားရှင်ကိုယ်တော်တိုင်ဆုံးခံတာငါဘုရားပဲဟိမင်းတို့ဆုံးခံခဲ့ကြငါခွဲရငါပြေးလို့ဘုရားကဘယ်တော့မှမပြောတာမဟုတ်မိန့်တာမဟုတ်ဟုတ်ဘက်ကချမ်းသာတဲ့ရက်ွက်ငါသွားမယ်မင်းတို့ဟာဒီစင်းရဲသားရက်ွက်မင်းတို့ဆုံးခံနဲ့ကြောင်းကြမှာစုံအောင်ဘုရားရှင်ကအဲ့လိုမဟုတ်ဘူးအင်းစင်ဆုံးခံကြွတယ်အချစ်မြတ်ကိုစောင်းတယ်တပိတ်တော်လှက်ပြီးအဲ့ထက်ဆုံးလောင်းလိုက်တာကျွန်တော်တို့ဒီကနေ့နှစ်ပေါင်း2600ရှိပြီယဉ်ကျေးမှုတစ်ခုဟာနှစ်ပေါင်း2600အထိသေဆောင်လာတယ်ဆိုတာကမ္ဘာမှာရှိတဲ့နိုင်ငံပေါင်း200ဘယ်နိုင်ငံမှမရှိဘူးကျွန်တော်တို့ဒီကနေ့ထိဆုံးလောင်းတော့မယ်ပြန်စဉ်းစားကြည့်ပေါ်ပေါ်တန်တန်မဟုတ်ပါဘူးလေးလေးနဲ့နဲ့စဉ်းစားကြည့်ပါကျွန်တော်တို့ဘိုးကြီးဘွားကြီးမိကြီးဖကြီးများကလောင်းလာကျွန်တော်တို့လည်းလောင်းကြတော့မယ်အိမ်မှာထိုင်ကိုယ်တော်ရက်ကိုယ်တော်များကြွရတဲ့အခါကျွန်တော်တို့ជីជីညုံညုံလောင်းကြတော့မယ်သီလဝန္တပုဂ္ဂိုလ်လက်စီပေသလသိခာကာမပြည့်စုံကြတော့ဘုရားကြီးသားတော်များကိုငါတို့ဒီစောင့်ရှောက်အံ့ဆိုတဲ့စိတ်ကြက်နဲ့ကျွန်တော်တို့ဆုံးလောင်းလိုက်တာခဏစီပဲဒါပေမဲ့ကျွန်တော်တို့သမီးတွေသားတွေခစ်ကြလောင်းကြပါဦးမလားမြမစိတ်ပြောက်လို့မဟုတ်ဘူးနော်အချင်းတွေက lifestyle ကိုပြောင်းသွားပြီ။သင်တန်းတွေတက်နေရပြီ။ LCC အင်တက်နေရပြီ။ MCC အင်တက်နေရပြီ။ ACCA တက်နေရပြီ။ဂျပန်စကားပြောတဲ့တက်နေရပြီ။ဂျပန်တင်းစကားပြောတဲ့တက်နေရပြီ။ကျောင်းကကျူရှင်တက်နေရပြီ။ဘော်ဒါထားရတဲ့ဟိုမှာပဲသွားနေရတဲ့နဲ့ကလေးတွေစွန့်မလောင်းနိုင်တော့ဘူး။ဘသူပဲလောင်းရလဲ။မိကြီးဖာကြီးများကပဲလောင်းရတယ်။စွန့်မလောင်းရတာကြာတော့ဘာဖြစ်တော့စွန့်မလောင်းလည်းဘာမှမဖြစ်ပါဘူးဆိုစစ်ချက်ကြီး။ကလေးတွေမှဝင်သွားရင်ဝင်နေစရာပေါ့။ဆိုလိုတာကဘုန်းကြီးဟာနဲ့စကားမပြောတတ်တော့ဘူးဖုံဖုံနဲ့မလေးတချို့မိဘများလည်းအားရပါရခေါ်ဖုံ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 ဆိုတာတင်းတင်းတို့များများလို့နဲ့အတူတူပေါ့ဘယ်နဲ့ဖုံဖုံရမလို့ရိုးရိုးသေးသေးခေါ်မှာပေါ့တခါတော့ကမဲကင်းနဲ့သမီးလေးချင်းချက်သွားကခိုင်းနေဆရာတော်ကတက်တော်90ကြောင်းလှုပ်လိုက်မကြီးကလှုပ်လှုပ်လာသွားတယ်တပည့်ကလေးပခုံးတင်သွားဟဲ့ဖုံကြောင်းသွားတာအင်ဂျီလေးတွေကြည်စီစုံအောင်တက်ဟဲ့ဆရာတော်ကြီးစီသွားပြီတက်တော့ဆရာတော်ကြီးကိုတန်းဝက်ဖြစ်ငါဝက်အရင်မဖြစ်ရဘူးဘုရားရှင်ကိုရင်ဝက်ဖြစ်ခဲ့နင်မသူသမီးတော်ဆရာတော်ကြီးအသက်တော်90မဲကင်းသမီးပါဘုရားမနှင်းပါဘုရားအေးအေးဘာလေးလဲဟဲ့ခညက်ပါဘုရားအမေကခိုင်းလို့အေးအေးထားခဲ့ထားခဲ့ဝက်ဖြစ်ပြီးတော့တပည့်လေးပကုန်းတင်တပည့်တော်မှပြန်ကြွပါအောင်မယ်ဘုရားဟာမရိုင်းလိုက်တယ်ကလေးနင်အမေဘသူမဲကင်းလွှဲဆန်းမဲကင်းရောက်လာနေသမီးမိုင်ရိုင်းလာပြီလားနင်တို့မပြောဘူးလားမဆုံးပါဘူးလားယဟန်နဲ့စကားမပြောတတ်ဘူးလားဘယ်လိုပြောလို့လဲဖေတပည့်တော်မှပြန်ကြွပါအောင်မပြောကောင်းပါမလားဘယ်ကောင်းမလဲဖေတပည့်တော်မှအိမ်ရောက်မှမိန်တော်မူလိုက်ပါအောင်မဖေလက်နင်ကပိုဆုံးနေတာနှစ်ယောက်ကြားဘူးလို့မောင်ညွန့်ပါဖေသွားခေါ်စမ်းဘုန်းကြီးကခေါ်တော့သွားရတာပေါ့မောင်ညွန့်ကထေစံရလိုက်လာရှင်ဖေခေါ်တယ်ဆိုလို့ပါဖေအေးမင်းသမီးကယဟန်နဲ့စကားမပြောကြမင်းမိန်းမကလည်းမပြောကြမင်းမဆုံးပါဘူးလားမောင်ညွန့်ရဲ့မင်းလည်းဘုန်းကြီးကြောင့်အတွက်ဘယ်လိုပြောလို့လဲဖေဒီလိုဒီလိုပြောတယ်ဟာနောက်နောက်ဒီမိန်းမနှစ်ယောက်တော့ဖေအကြောင်းတဲ့ခြေတော်ရမချပါစေနဲ့ဖေမင်းကပူဆိုးမင်းဘယ်သူရှိသေးတော့အိမ်မှာရောက်ခမကြီးရှိပါလိမ့်ဖေလှော့ဆန်းကွာရောက်ခမကြီးသက်90တုံနဲ့လာဆရာတော်ဖေခေါ်တယ်ဆိုလို့ပါဖေခေါ်တာပေါ့မင်းမိရသုံးကြလို့မင်းသမီးခေါ်ဆုံးမခိုင်းတာ तू ကပူဆိုးမင်းသမက်ကတော့ပြောစရာမရှိဘူးမင်းမပြောဘူးလားသက်90ရှိနေတပည့်တော်လည်းသူတို့သုံးအောင်လားနေရတာစိတ်ညစ်လှပါပြီဖေဟာမျက်ရည်တွေကျဖို့ရတခါတခါသူတို့နဲ့လည်းမနေချင်ပါဘူးဖေဟာမလွှဲစားလို့သာနေရတာတခါတခါများစိတ်ညစ်တပည့်တော်ကိုယ်တိုင်ဘဝနဲ့ထံပြန်လုံတော်မူခြင်းစိတ်ပေါက်ပါဖေဟာမင်းကပိုဆိုးနေပြန်ကွာအိမ်မှာလူရှိလားဟဲ့မရှိတော့ပါဘူးဖေဟာဟုတ်ပြီကျွန်တော်တို့မှာပြောရင်တော့ရည်စရာပေါ့သို့တော့စဉ်းစားကြည့်ပါကျွန်တော်တို့ယဉ်ကျေးမှုတွေတစနဲ့တစမယွေးများမုန်းချွတ်များမုန်းဩဇာများပဲ့တယ်လို့ပဲ့ကြနေတဲ့အဖြစ်ကကျွန်တော်တို့ကိုယ်တိုင်ကယ်တင်ရမယ်စောင့်ရှောက်ရမယ်ဆိုတာနှလုံးသွင်းစေချင်ပါတယ်။ဘာနဲ့နှလုံးသွင်းမလဲပညာနဲ့နှလုံးသွင်းရပါလိမ့်မယ်။စဉ်းစားတွေးခေါ်မှုနဲ့ကျွန်တော်နှလုံးသွင်းရပါတော့။အင်္ဂသမီးကျွန်တော်တို့ကအားတဲ့အခါမအေးအားမအေးကျွန်တော်အားကျွန်တော်အမြဲတမ်းဘာသာတန်ခါနဲ့ပတ်သက်တဲ့စာအုပ်လေးတွေဝယ်ပေးရတယ်။မဟာဗုဒ္ဓမင်းဆရာယူပကြီးဆွဲတဲ့ဗုဒ္ဓဝင်ဝယ်ပေးရတယ်။ဆရာမင်းဦးဝေရဲ့ကဗျာလေးတွေဝယ်ပေးရတယ်။
Kali jenuh ruko lainnya, tapi itu jasa pelajaran yang orang muda ini simpan ada. Nampak penanda negara pelajaran orang muda, tapi ia macam ni orang muda. Senja mana ubi kago, orang muda alamaka belu, orang muda ingguli mala luzoji go, orang muda pelajar lernen orang muda mahu ku macam ni orang muda macam ni aye anu dengan tapi itu simpan ada. Apa lu le? Kedai apa om? Piyago bengkan lantai yui, main nebongo so nebongo. Bagawa piyaga da di danatya piyaga, eriro baka abyama, manzwe chalu shikho yara, mida jane buddha miyaswa. Aungno muji ni dema baka abyama gu, aungno muwa la turoket. Papi lulu so, yu sa taipwe. Yungli lulu ideology taipwe po. Yamaya ada kerana cibi siluno, ni pelajaran hari, lekan lagi tunggu apa itu, di sini najis sahaja dihari, lepas sahaja terlebih riwala. Senji korang mah hari dah lagi apa bela ngapian ada sila jah, ngap beri dari dah ngap macam ni lor. Ado mian cinta hal, ni bang mahu pu, mesti ni ni ada hari bawa dah mian cinta pun. Tu usaha tu, dia tu dah ambil lor. Kena jadi nampak tu bermari usul bilah tu ada tak mereka tahu, pelajar sih ngah, nampak tu mana mereka, oh, baga bermaga le, yuri luar ni bawa la, baga bermau kau bilah pelajar sih ngah, macam apa pun cuci de, cuci apa baga, mana, ab, langsir ni mana ni bilah, abis ngah lulu lulu, biang dan ni ngah dia ngah langsir ni orang ni je. Di sini mah, mian canda sihir lo, mian kau ni dah ni mahu bula, di mana lola soal ni dah, ngaji ngasang jangan ini orang kerja, mian canda soal di sana orang jangan ini mah sihir lo, mian kau ni dah ni tu ni bi, apa lo, biasa ngah, cuci lekar, lelu cuci, tapi lo mawa bi, biasa kau bengkak lantai bi, main ni bungo, so ni bungo, biasa kau lantai dah sihir bo. Mana kah salai dah mian suah payah ha, payah u sechang dah lechang dah payah le mesiu. Jangan lu dia lu le biang jiba, tazan lu payah sih, semua payah tu tazan nadi. Amiran zanu kau ngah biang ni lah, mau buat ni bang ni cang ngaya jauh ni cang caya ha. Dekat dekat miji lah, kau biang lah, dekat dekat kau ngah biang le. Minzu minyak minyak lete mah, payah sih tazan lu ha, nyunuan je lah, nyunuan ke le. Tadah nabiu mengang memia mian lete ma, kau kengah deka buen buen lanan le piang gaya le. Tadah nalo ni sam ngaya ha, kau siang ngem mian piang dulu, nengji mienji ne jenaru bakong tang gaya la. Siapa kah ni nyusuan le, tadah nalo gu bakong tang gaya la. Bodoh sendu lo gu dekau ne teh gugu gaya le, kiti dong jong gaya le. Piah si ma beri ni ma biu na in debu, lang do ma ni ama siwa debu. Wenir lor, biasa tu, sudah hamil agak le, pola le. Tengah nak tata tempi lor mac, jenar lu tadah nak lor faham tempi tipya, bintang tu tempi mac. Di kene si jenar lu daya lor ulah, dia sama le. So yang jenar lu tadah mili di tambo le ulah, jenar lu kat biasa apa, tonton semua biasa biwa, nalom laang, tonton yang macam cingkai yang babi. Tangan aku lekang lantai jabe, tidak mudah time abe. Menitian dia di sini wah, yang ini mesti ada. Siapa boh? Nengah tu habis itu nanti biasa ini belum biar ramah hubah. Kau tu tangan aku lekang lantai cina, boh kuli rapsen sini bi. Di sana jenaru ya, jenaru ya. Pelajaran, dahkan lah. Pelajaran dia lo, tu dia lo, lu ku sampai lo muka kong tu di lah, wanda boh kumiya. Jenaru ya, amari jenaru ya, nolong dah. Jenaru ini ya, payah. Tiada le payah. Jenaru kau lagi berkong caya me, cinta, yau bi, dah ulah be. Jenaru bawa balik me. Usaha saya mahu balik bawa me. Jenaru ni kalau apa, mungkin dia boleh soye. Tanah sini ni, lekang orang ini ni, pasal ini, jenaru jadi tua ya, tanah selapan. Tapi ni ada ikhik ada sini boh. Aku lumer di hari siang tanya taro, dia lekar orang ni, aku pasal ni, riba ini ni, kau malai ini tuan, mereka ni tuan jiwa lah. Mau bawa gaya macam dulu lah,
ရှိပါစေဘယ်ပြုပန်းခြင်းသူကများမောင်းမပေါ်ဝဲဘုံရေမတူးလို့လားကောင်မလေးကဘာမှမသိဘူးကိုယ့်အကိုယ်ကိုယ်ရေမတူးလို့လားလောက်လာမတရားပဲရဲ့စက်တယ်မျက်နှာတောင်ကောင်းကောင်းမမြင်ရသေးဘူးမတရားပဲရဲ့စက်တယ်လုံနေတာကောင်မလေးကအဲ့ကျမှာပြင်းပေါက်ဖွင့်ကြည့်ဒီလိုပုံမျိုးဆိုငုံကြည့်တာပေါ့အမေအင်းရှိမှဥရှင်ကြီးတင်တဲ့လူရောက်နေတော့ဘယ်ရလိမ့်မလို့ပြောင်းသွားပြီ ကောင်းကဒူးရင်သီးဖြစ်နေမှာအချွန်ချွန်နဲ့အောက်ကလူငယ်ဖြတ်သွားလို့သစ်ပင်ပေါ်ကလူတယောက်ပြုတ်ကြကြည့်သေရအောင်သာကြံတော့အချွန်ချွန်နဲ့အနက်ကလည်းအောက်သွားပြီအမေမိုးတော့ကအနက်အောက်သွားပြီတန်ကြီးအောင်မှမိုက်တယ်မဟုတ်စိတ်ကလေးတူတူကလည်းထားသေးနဘာငါလည်းပြူးပြူးကြီးတပွင့်ပါန်သေးတာတို့ကလည်းမသက်သာစိမ့်မင်ကြောင့်ဟိုတော့ ထိုးခွင်းတူကြတယ်အပြိုလေးတွေရေခတ်လာတယ်လမ်းကတော့မြောင်အောင်ကြိုက်ပြီးထိုးခွင်းပြရတာအခုနေရာပြောင်းသွားပြီလက်မောင်းရောက်သွားပြီကျင်ပမှာခွေးစော်ရလေးတစော်ရလေးဆွဲရသေးကောက်ကောက်လေးအင်ဂျီကလည်းပြောင်းသွားပြီတီရှပ်မှာအယူကောင်းမှအယူကောင်းကလည်းပါဇက်ပြင်းမှတဲ့သူတို့ပြောကြတာပဲပါဇက်ပြင်းမှကောင်မလေးတွေကခိုက်တယ်လက်မလည်းတန်လက်ပတ်တွေရှင်းပေါင်းပြီဝယ်ပြီး ดูกองเนี่ยอกแค่เนี่ยทุบอะไรอ่ะป๊อกป่ามาเนี่ยบาลุมาเลยไม่รู้กองนี้เวลาไปอกแค่เนี่ยทุบค้ามาเลยตันโจ้4จุ้งเนี่ยเย้ไปสะคันจ้ะโหลนะมะเนี่ยไอ้เมยอ่ะต้าลุเตะลุอ่ะไม่เอ๋อ่ะเวชเสาะซ่าปู่ซ้าเนี่ยจ้ะได้อเมพะนะไหวจังลุได้ไอ้แท้ก็ประสันตะทองอยู่พี่สะโดใส่มารับบาพะนะชื่อบาตายะตะทองไปอ่ะล่ะบากระเหมยรับบาพะนะเยอะดาหมูเปียผ่าบาพะนะตรงตายะพะนะอฉุนเนี่ยบะลောက်ตรงเล้ซ้องเนี่ยอเมย
bian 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 then one day, Ludia did a Akono Adin, a so I numbered the rings out. Nazi did it. Do you think what this while we don't lay at them open it? Oh, my trade is about it. You got lizard, do I dare chow say, yeah. I rather do like yaw. A so I live, I love him, mamma, the old. No, how about it? A so I let you do my young Lua, so I'm my young the Euro, then be she said, Dwalu Mayabu. Young love say, I let me see you. သူတို့ကြီးပဲဒီမျက်နှာကြီးပဲကိုနော်သူမနာကြောဒံရရနေဆိုတော့လူတို့ကလည်းမယုံနာမပြောနဲ့ဒီခါယုံကြဆိုပြန်လည်းဖြေအောင်မဒီထက်လည်းရဲတွေပဲပါရင်ပါနဲ့ယုံကြဆိုဒီခါတော့ဟုတ်ပြီကျွန်တော်တို့ရင်ချင်းမှုတွေပြောင်းသွားတာပြောရပါလိမ့်မယ်ကျွန်တော်တို့ဘဝတွေဘယ်လိုကြည့်ရတယ်လဲကျွန်တော်တို့အစ်စိတ်ရွယ်ကြတာဘာမီဒီယာမှမရှိဘူးဟိုကတန်ချက်ဆက်တန်ကြရင် ကောင်းလေတဲ့တပြားကြီးတစ်ချက်တင်းကောင်းလေတင်လိုက်ပြီဘယ်ဘယ်ဘယ်နဲ့ဩဇံကျမ်းပြီးရတာနှမိုင်းတော့စပင်းကိုဒုံနဲ့ကပ်ပြီးအဲ့ဒီပြီးတာပဲဖဏမပါဘူးစုလေစုလေတော့နောက်မှထွင်းယူမယ်စပင်းကိုရပြီးတဲ့ချင်တာအမှန်ကိုပြီးရတာမသိဘူးလေနော်ဟိုကြတော့မှကြာကြာနာနာနားထောင်မကြီးပင်ပေါ်တက်သွားဟွန်းချစ်ရင်ပြောနေပြီကျွန်တော်တို့တော့ကတက်သွားတာမကြီးပင်အောက်ကမော့ကြည့်တော့အုပ်ချစ်သေးနှလုံးနဲ
ကြည့်ရတာမကြည့်တော့ဇီးတော့တဟတ်တော့သမ်းပင်တော့ဂန္ဓာယတော့ရှားဆောင်ပင်တော့စူးပြူတော့စူးမဲတော့တွေနဲ့ချောင်းကုန်းနဲ့ဖူးလဲဖြူးဖြူးနဲ့နေရတဲ့ဘဝလေးချင်းရတချုံခံတချုံကင်းပုံတသိကြည့်အားသေးနဲ့ကြည့်ရတဲ့ဘဝလေးဓမ္မပင်လားမြတ်ဆောင်းတန်းလှဲလန်းဤဤမြူကြီးနဲ့ဖုန်ဒီလုံးလုံးစူးရကုံယုံဟယဟတဲတော်မှလည်းကြည့်ရတဲ့ဘဝလေးမြကန်းဆဆလျှော့ဖနှက်နဲ့
တန်လျာရိတ်ရိတ်ဇီးဝင်ရိတ်စိတ်ကြောင်းသမားနွားကြောင်းသမားနဲ့ကြည်ရတယ်ကျွန်တော်ဘဝတည်းသစ်ပင်ပုပြတ်လူပုပြတ်နဲ့ရေငတ်ဆာငတ်ပညာငတ်ခဲ့ရတဲ့ဘဝတည်းခက်ကနှိပ်ဆက်ငွေနှိပ်ဆက်နဲ့မိုးကနှိပ်ဆက်လေနှိပ်ဆက်နဲ့နှိပ်ဆက်သမျှခံခဲ့ရတယ်ခံမှောင်းမသိငုံတိတိနဲ့နေခဲ့ကြည်ခဲ့ရတယ်ကျွန်တော်ဘဝတည်းအမတန်စကုပ်ကကျင်းပါတယ်ကျွန်တော်ဟောဘီလာတော့မသိဘူးကျွန်တော်တို့အင်းကရွာကနတ်ကတော်အကောင်းတို့ကြည့်ရ80ကျော်80ကျော်ဒီနတ်ကတော်ကြီးကတဲ့အခါရွာတဲ့အင်းတွေကနတ်ပင့်တဲ့အခါကရတာကိုလှုပ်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 လေးကရတာကိုမင်းသမီးလှုပ်ကြည့်ရတာဘယ်ဆက်ကြည့်နိုင်မလို့ကျွန်တော်ရွာတွေဘာဆက်မှမလားတန်ခေါင်းကိုနှိမ့်မပါလို့အလိုရှင်လူတော်တန်ခေါင်းကိုတန်ခေါင်းကိုနှိမ့်မပါလို့အရာကလေးကိုယ်ရဲ့အာမနာအိမ်ကြီးချင်းကိုယ်ရဲ့အာမနာတောင်းတောင်းကန်လိုက်ဓာတ်ကန်လိုက်နေဒါပဲပေါ့တစ်ခါလေလာတဲ့ပွဲပွဲဥပနာမှအပြူတော်ထွက်ကြတဲ့မိုးလင်းမှထပြန်ဘယ်ဟာမှလွတ်မခံနိုင်ဘူးစအုပ်ဆိုတာဝေးရောကျွန်တော်တို့မီဒီယာအဲ့လိုကြီးခဲ့ရတာနောက်ကတော့ကတော့ပွဲကြီးမြောက်မြောက်ပြီးတာသမင်းမနောအုံငပြောနဲ့သဘောဖြူစင်ကျွန်ုပ်ရဲ့တင်းစီပင်ထွန်ကားမပါလားဟုတနာရဲ့ခံနတ်ဆောင်တဲ့သခင်သူကကြားလေတန်ရတယ်ရွာတော်ရှင်တော်ရှင်လည်းတန်ရပွဲကြည့်လည်းတန်ရတယ်မြို့ရွာကိုပိုင်ဟုတ်ဆိုပါတဲ့မြတ်မျိုးရှင်မြို့ရွာကိုပိုင်ဟုတ်ဆိုပါတဲ့မြတ်မျိုးညီလာခွင်နန်းလမ်းတောင်ကြီးရှင်ဦးသုံးကျင်တင်မဲလင်းဖြင်ကြောနနရဲ့ကွန်းစင်ကကြီးတော်ရှင်ရှင်တော်မျိုးတို့ဘုရားတို့တို့မပါအတူလေးရဲ့ရှင်ကပြိုင်ရှင်ကပြိုင်ကတော်ဘွေးနဲ့ကတဲ့အဲ့ဒီနတ်ကတော်ပြန်သွားပြီနောက်ငါနဲ့မသိကြဘူးကျွန်တော်တို့ဘဝကြီးရှင်ပြုတော့ကျွန်တော်အဖေကဝန်တန်းအဝေးမှာအမေနဲ့ကျွန်တော်နှစ်ယောက်တည်းနေရတယ်အလှူအိမ်ကအတန်ချက်ဆက်ဖွင့်လို့တပီတော်ရွာလို့သာချူလို့လို့သချင်းမျိုးအတန်ချက်ဆက်ကြီးကကြားရင်အမေကမျက်ရည်ကျကျွန်တော်တို့က16နှစ်သာရောက်နေပြီရှင်မပြုတ်နိုင်ဘူးတပီတော်ရွာပြောတာတွေသာသာရရဆိုရင်အမေကအေးငါတို့လည်းရှင်ပြုတ်အောင်မှာပါလားငါသားကြီးလည်း16နှစ်ရှိပြီသာမလီမပြုတ်ရသေးဘူးနောက်နှစ်တော့ကွယ်ရှိတဲ့ပတ်စံလေးနဲ့အသားကြီးရှင်ဖြစ်ဖို့ကျောင်းကသင်္ကန်းလေးဥပ္ပဇ္ဇဆရာစီမှာတောင်းလျှောက်ပြီးတော့သင်္ကန်းစီးပေးမယ်ကျွန်တော်မှမဟုတ်ဘူးတရွာလုံးမှာခလေးတော်တော်များများရှင်မပြုတ်နိုင်တဲ့ဘဝတွေအမေကအမြဲတမ်းမျက်ရည်ကျအာမှမဟုတ်ဒီသချင်းကအမြဲတမ်းလည်းကြားနေရမြို့လေကမန္တအရက်မှားတဲ့ကုသိုလ်ကျောင်းလျောင်းငယ်ပြူလျောင်းငယ်ပြူရှင်လူပြူငယ်ကလေးကကျောင်းအိုလို့ရွှဲတော်တုံတုံဗျုံးဆိုတမန်တလုံးငိုတာပဲအမေတို့လည်းငိုတာပဲဆိုင်းဆရာအင်းကဘုံနေစင့်ထားတာသွားခောက်ကြည့်ဘယ်တော့မှငိုဘူးအလှူအိမ်မှာတုံတုံဗျုံးဆိုငိုတာပဲသွားလေသူမိကြီးဖာကြီးများဘိုးကြီးဘွားကြီးများကျမကျွန်တော်ပြုတဲ့ကုသိုလ်အဖို့ရကြပါစေရောက်ရဘဝရောက်ရဘုံကသာဓုခွန်နိုင်ကြပါစေဆိုတော့မြန်မာစိတ်ကပင့်တင်လိုက်တဲ့အခါဒီနှလုံးသားကမခံနိုင်ဘူးတုံတုံဗျုံးစွာလည်းငိုတာပဲခင်ခင်ထုထုရွာလိုက်သွားတယ်တမန်တလုံးငိုတယ်နောက်ဆုံးကမိမကြီးလက်တို့လည်းကြီးတော်ဘာလုံးငိုတာတော့သူများရှိရငိုလုံးငိုတာငိုတာလည်းအဖော်နဲ့ဝန်းနေရတာကိုစာပလူရင်မှာပိုက်ပါလို့ကျောင်းတော်ကိုတဲ့လိုက်မဲ့ပြင်းကျောင်းတော်ကိုတဲ့လိုက်မဲ့ပြင်းကျောင်းတော်ကိုတဲ့လိုက်မဲ့ပြင်းဘယ်စာဘယ်နှဝမောင်းသိမလို့တော့ရိုက်မဆိုလည်းပြောပါအောင်ဟာပြုံးပြုံးလေးနေရအောင်လို့ဇက်ပြေးကြီးနဲ့ပါတော့ပါမယ်ဘယ်စာဘယ်နှဝမောင်းသိမလို့တော့ဘယ်စားကိုဘနဝကြအောင်မောင်းသိမလို့တော့အမေကိုတန်းညို့နှော့လို့ပြောခဲ့ပါဦး
ubi sengseng tenggang wa wane, eh mana dah, tapi jauh la dia kah, sunglang wara ame sekian dah leda, macam mana nanti, biar, siapa biar, cuci wajib, zaroji pi am, nanti ye, memang dia ye ham bangga, macam mana, ame itu berapa biar jauh itu macam mana, kau dah dah nak bang, wenzuan yang biar le rumyo, memang segera. Sabar lu je mah, baik balu. Jangan dah bu, lain macam pih, amik apa pih mipok. Mula lagi, mana ya ke aku tu, jangan aku hau, kau yang ni bawa ke sahut hari, jangan terus aku jadi bi, lain ni biobi, jangan ni ada suwi, luja okey, tanja okey. Tu, waktu yang siapa lah? Di tu senjara dah hulunah. Mula lagi, mana ayah mah ada, aku tu, cerita orang sura. Aluk dah ni nampak. Mula garmanda ayam mereka. Ulu, biasa kau, no. Ciri orang aluk ini sura, malam berikan ni mam le. Tapi lo, ni wemian lo enji cuk do le aluk we. Cuk yang mat dia, sedap mat dia sih. Tuah le jepang kan orang, amai boleh kau la le sen, boleh ni dah. Lekarung macam cuk dah de. Hari ini bawa jadi ni hari berapa jadi bawa ni tiada lujan dalam yang ni hari agak hangi balik me. Ham lujan mau kemia caca ya ya lujan malay dah supaya ada bawa nak kuat lujan ni balik me. Di makam ni nak kuat dia tak kuat. Jui bi ayah lah. Jenaru. Cia le bawa sebenarnya dolar dulu. Udah jo. Kau tu cian cobi cian kain dah ram. Ni dah senai si dua lo. Jadi cula. Nak kali dia orang kau tu cian cula dah lah. Tanya bi solo le, kong tu cakap di nari nene cantar lah. Lepas apa mami orang ni maya bupo, dah be. Di luar dia lah, beli gulu semua kalau tanya mana, tengok dua bot time bil luar lebi ya, luar le kalau tanya korang. Kau ni Yahoo dalam le jangan suka ni be, Yahoo dalam beli ni. Kau Yahoo dalam tu iway yang ni mesti yang, di beli sulle soalnya dah biasa dalam ni. Dan naik muka sebenarnya macam tu je, no? Tapi lo, jenaruk. Cia dari pihon, mian juga be. Amia bahwe pihon ni, salat ada mahu do. Yo asyik be doa do, buat dong pih. Yo anak pih doa do, muncang wa yesi dah pih. Mulun jah muncang wa yeri, terlar do. Mie ye cik doa ya, om muncang cik doa ya, om doa cia lo. Aku pihon senja cia lo, bapa le mahu cik doa cia. Oh, buat nyu nyu, jenol yo agak lam mian ni, lam doa cia. Amia leh kau leh cia lo. Ari dambo, bapa mountain ni, nama mount nama aga, hahu degau binga. Bapa siapa, sekarang bapa ni dalam mio lagi dah. Oba ya, bagaian ya gua jauh. Bapa yang aga sebiji lor, najau tu gua gua bapa mata. Ari mana ni jalan bo? Cui pihun ni, cincir ni, main ni, pinji pinge soal ni, ari mana bo? Dah ya so, amai bercui, amai zaman yang ada lupa. Jangan lupa ni, amai lupa kerana warab bapa dalam ni. Kubian senjata itu le, national identity, amuse zati, ubi lekana. Di dalam hal ini, nanti si jen si me, si jen mal le si me, amiru ya yongji mudi kong an, cekai ya lo. Bahwa aku ini cangkang terus ni le, betul mana sih membeke aku. Bahaya mountain le, nan mountain mana ye, yosan umian le, nan nanji le si atana we, paukan biru pando sete. Kubiat dana mewonaru biasa ya we, cijut we nau, cuy pini nau puaya di tak we, tegeh we jalur adu cia le, miku cia le, tau cia, tangu cia, jadi apa ni? Mika, masih rawu ye, doga masih rawu sepenga, jalur ni kelir ni le matu rawu, tapi lu ni jalur ni matu rawu. Reverse mentoring, biang-biang. Tengah ni ada. Electronic ni, baik bih mui lah. Tapi lu ni, jenar lu ni, maduro bu. The older you are, the less you know. Min cila bila cila rane, amya min di jendi nebi mado. Tahu tak bu? Cila rane, amya maduro. Electronic, jenar lu maduro bu. Electronic surrounding kela. Ima cila yang electronic disijibe. Mania Facebook, matung dalu. Tapi ya, tempe yang jenar ngau ni dia. Diwayang ni, bapa lelaki macam tak dewi lah, macam tak dewi. Facebook kalau dia mohon gula usia jenila.
ဘယ်ဘာစမန်ဒရင်းဖြစ်သွားပြီဘယောင်းပြန်သင်ယူနေကြပြီပြောချင်တာကလူကြီးတွေမသိတော့ဘူးစမန်ဒရင်းတွေရပဲကျွန်တော်ရောက်ခမကြီးစီဗီလေးတလုံးနဲ့ပလီယာတလုံးအမေတရားနာရအောင်သွားတပြားလေးထည့်ပေးဆရာတော်ဖရာတရားပေးတဲ့အခါတပတ်လေးပခုံးတင်ပြီးတီဗီကိုကြတော့တကယ်ယဟမ်းများကြွပြီတရားနာတယ်လို့အမေကနာတာ အမေနာနေအောင်ဆိုပြီးသာသာတော့မြို့ရက်ခဏသွားငငယ်ချင်းတွေတို့ရောကြာပြီးသုံးနာရီအိမ်ပြန်ရောက်တော့လေအမေကတရားနာတော့ဟာအမေမနေ့ရှင်းနိုင်လောက်ကနာတဲ့တရားဘယ်နဲ့နာတော့လားအိုးကိုတော်တော့တရားလဲနေပုံရပါလေမအားတော့ဟောကြည့်တရားကြီးခက်ခါခက်ခါဟောနေထင်တာပဲသူမကိုတော်တရားလဲမှတော့ငါလည်းမထားဘူးဆိုဇွဲနဲ့နားနေတာမဟုတ်ဘူးအမေဒါပြကဆုံးသွားပြီးအစပြန်လာ ဆုံးသွားအစပြန်လာနေတာဟုတ်လောက်တယ်ငါဒီတရားငါးကလောက်ရှိပြီနားနေရတာသူတို့မသိတော့ဘူးမသိတော့ဘူးပေါ့ဒါပြလေးတဲ့ထက်ဟာဒီရမုတ်ကိုဟောလို့နေဟောလို့ဝင်သွားဟောဒီအကြက်ကိုဖွင့်နေဟာ close ကိုနေပြန်ထွက်လာလိမ့်မယ်နောက်တော့ပြတပြအသာလေးထက်ကျွန်တော်တို့အခုတည်းကမလုပ်တတ်သေးဘူးတချင်းတွေတပုတ်ဆိုခြင်းရင်ဒီတချင်းဒီတချင်းလို့ပြောရင်သမီးကိုရှာခိုင်းရတော့တန်းပေါ်လာတာပဲတက္ကသိုလ်မှာဝေတဲ့နှင်း တက္ကသိုလ်ကျောင်းကငွေလာမဲဆိုခြင်းလဲဆိုသမီးအရင်ရှာရတယ်ဟောလာလေးထိုက်လိုက်ဟောလို့ပလေးဆိုဟိုမှာလေကမအတုံးလေးနှိပ်လိုက်နိုင်ငံရေးဦးတည်ချက်လေးရပေါ်လာကျော်ပလိုက်အမလေးခလေးရသင်တာပြောပြတယ်တခါမှဟုတ်တယ်ကိုလဲစနစ်ချက်လာဆက်လေးချက်လာရှိတာတခါမှတချောင်းချင်းမဖတ်ဘူးသေးဘူးဘာလို့များထည့်ထားမှလည်းမသိဘူး သုံးခုကျော်တဲ့ငငယ်ဦးတည်ချက်ကျော်လိုက်ရုပ်ကစိုးကျော်လိုက်သူနာပြုဆီအမကျော်လိုက်တာဟုတ်သားပဲအကုန်ကျော်လိုက်တော့အစဉ်ပြေနှမဝဲနှမဝဲအင်သာကြီးထွက်ထွက်လာတယ်။ခမင်းစားချိန်ဆိုတိုက်ရိုက်တိုင်းပြီလွတ်တဲ့လွတ်နေတိုင်းပဲပေါ်ပေါ်လာနော်။ဒါပါတော့ကျွန်တော်တို့မှာဖြစ်စီပြောင်းသွားပါပြီ။ဟုတ်ပြီပညာပညာသည်နှုတ်နဲခဲ့တာကျွန်တော်တို့အမှန်ပါပဲ။ဒီကိစ္စကလေးတွေပညာမတက်တာလည်းအမ
you cheat. Siamma go dang. Siamma the trouble. Bama through three bomb, yeah, Matasha Yahoo. Daripio and Jaipio Ali. Matata Siamaga, similar to Bada Miriha. Matata Kalidi, I matata Kalidi at Dimaman Levu. Matata Lupo as you, the runa poyauma. Genlizia gone, Genruma. โยมเลยสนอมอายุบาเวปัญญาที่ปိုင်းဖြတ်ခြင်းလက္ခဏာရှိဤထွန်းလင်းခြင်းလက္ခဏာရှိဤမောဟအဝိဇ္ဇာကိုပယ်၍ဝိဇ္ဇာညာညာကိုထွန်းလင်းစေဤဥပမာအဖြင့်စပါးရှိသောသူသည်လဝဲလက်ဖြင့်ကောက်ပင်ကိုဆုတ်လက်ရလက်ဖြင့်တစင်းကိုကင်၍ဖြတ်တကယ်သို့မနတိကာရဖြင့်စိတ်ကိုစည်စည်၍ဝိပဿနာဖြင့်ပယ်ဖြတ်မှကိလေသာကိုပိုင်းဖြတ်ရ၏ဒါကတော့တရားတော်ကလာတယ်ပညာ ဒါဖြင့်ပညာသည်ကုသိုလ်အကုသိုလ်တို့ဤပဓာနဖြစ်သောအာယုံကိုလည်းသိတယ်ကုသိုလ်အကုသိုလ်တို့ဤအချမ်းယံဖြစ်သောအာယုံတွေကိုလည်းကျွန်တော်တို့သိတယ်ကျွန်တော်တို့ပညာနဲ့သွားရလိမ့်မယ်ဘဝဆိုတာမသေးချာဘူးတဲ့ life is uncertainty ဘဝဆိုတာမသေးချာသိသားပဲသေချာတဲ့ထင်တာပဲကျွန်တော်တို့ဘဝဟာပြည့်ပြည့်စင်ရင်ခံရတဲ့သဘောရှိတယ်သင်္ခါရသိသားပဲတရားမရပါဘူး ဘဝဟာခန္ဓာ၅ပါးရဲ့ဝင်တို့ဝင်ဖို့ဘာရဖြစ်တယ်သိသားပဲအဲ့ဒီဝင်တို့ဝင်ဖို့ကိုထမ်းကျင်နေတာသိသားပဲတန်တရားကိုဖြတ်တက်ရမယ်ဆိုတာသိသားပဲအဖြတ်မခံနိုင်ပါဘူးတန်တရားကိုမွေ့လျော်ကြတာသချင်းတောင်ရှိသေးတန်တရားဆွဲဆန့်လို့ဘယ်လောက်ရှိရှိချစ်သူရင်ဝင်ကြနာနာနေနေတဲ့ဟုတ်လောက်တာပေါ့တန်တရားဆွဲ ဆန့်လို့တချင်းတချင်နားထောင်ဆွဲဆန့်ဆိုစကားကိုဆွဲဆန့်ထားတာအရှိတန်တရားဆွဲဆန့်လို့အမဆွဲဆန့်ကိုဆွဲဆန့်ထားတာပြောတာပေါ့ချစ်သူရင်ဝင်ကြနေရမယ်ဆိုတော့ပြောတာပေါ့ကျွန်တော်ကအိမ်ကဆက်မကြီးတူပေါ်ကြီးမလို့ဘူး ချစ်သူရင်ဝင်ကြနေချင်တာပေါ့ကိုမိသားစုကိုရင်ဝင်ကြနေချင်တာပေါ့
Yuni Yimang Nan Lu Danya Lung Mia Kwe Yen Pien So Bawa Sung Ma La Bae Yen Nen Po. Lesan Bima Dwa Aung Ba Sakan Da Yui Da Da Ma Awe Ma Khan Na Yen Da Lu Da. Da La Ma Da Lu Da Lao Abu Bwa Bagan Da Chakko Na Ya Wa Du Sa. Man Da Na Ma Chet Na Yen Da Da Go Bagan Na Khan Bo Da Tha Yen Da Ma Lu. Yisa. We may ทีนั้นโนเรียกตะชะซ่าราวีไล่ตะมองเยตะชะแท้เนี่ยอุดุซ่าออกมาซ่าราดังวีได้ทีนั้นพอดีบะกันนะคันบ่ตะหยอกสิแต่ถ่ายพี่ซ่าจม้ารูตูนะโกซ่าซ่าตะหมู่โบตูนะโกตุยกระเดะกะโกตะตะนังมะม่าอองเมตตองเมียเรามะค่ำมิดะโลเวโกเมตตองเมียมะคั่ไล่เนี่ยตะชะคัดตะชะวีได้เลยเนาะตันเตีย กินยีมองนั่นรู้ตะญาลงเมียกวยยินเพียงสุบวชสมละเตยินเนพุเลสันปีมะตวออังปะสักกันตะยุยดาตองมะอวิมะคานနိုင်ตะโกตะลันมัตตะโลตะลောက်อปูปัวบะกันตะฉะกูนะยောက်ดูสามานันเนาะมะฉะနိုင်ดอตะโกบะกันนะคันบ่เตถ่ายดอมะโลอสะซะตะมูโพ อสะสะตมุโพตุนะโกตุยกระเดะกะซูตะตะนองมะมาอองเมตตังเมียเรามะคั่มมิดะโลเวซูตันเตยาโหเลอะเผ่มะคั่นနိုင်มูฉิตติโหเลอะเวมะคั่นနိုင်มูหุบปิดาဖြင့်พระยาရှင်กะตูโอตุนาตูเสยะหันนมัยจิเลบาถินาเนี่ยตุ่ยดาเนี่ยบาဖြစ်လို့เตยะทิศายะตะเลบารมีတော့อสุสุဖြစ်จင်แก่တဲ့ ปัญญาฤปารมีတော့ฤทธิ์ชินเนี่ยกบ้าตะသိญญ์ปัญสมหาปริสาฆหลุขอเลยสุญญ์จีฤส่งแก่တော့อฤฐันတော်ကြီးကိုကြည်ပြန်တော့တန်ဋ္ဌံတော်ကြီးကလည်းလောကထဆရိယညာတ္ထဆရိယဗုဒ္ဓထဆရိယဤဟူသောသဗ္ဗညုအဖြစ်ငါရောက်အောင်ကြိုးကုန်မယ်ကျွန်တော်တို့မှာတော့လောဘဒုက္ခတတ်မဲ့ချင်ဒေါသအမျက်ချွဲချင်းမောဟတွေးဝေးချင်းမာနထောင်းလွှားချင်း ဒိဋ္ဌိအယူမှားခြင်းဝိသိကိစ္စယုံမှားခြင်းခိနထိုင်းမှန်းခြင်းဥဒိစ္စပြန့်လွန်ခြင်းအရှိရိကမကောင်းမှုနိုင်မဆက်ခြင်းအနောတ္တပမကောင်းမှုလောဝါမှာမကြောက်ခြင်းတွေနဲ့ကျွန်တော်တို့ဒီပညာတွေကန်းကျင်နိုင်ကန်းနေတာစာအက်ဒွန်အာနိုးဆိုတဲ့ကဗျာဆရာကြီးကမဟာဗုဒ္ဓဝင်ကြီးကြီးတဲ့လေးတဲ့ဆရာတော်ဘုရားကြီးရဲ့ဇိနထဘဂဒနီကိုလည်းကျွန်တော်ဖတ်တယ် มหากิจจมาตัญญะเนี่ยยตอเรียยูเรียโหเลยจนตะแค่ไปนั้นเนี่ยมาเป็นโอ้เลยเปียวไม่ชวนนั้นเนี่ยมาไม่เปียวတော့ဘူးမောင်စံကိုနှုတ်သူတိုင်ပင်ကန္တကနတ်မြင်းကာရုပ်ရှင်တို့ဘုရားကသိပြီညာအလင်း enlightenment ညာအလင်းတစ်ချက်ပွင့်လိုက်တာဒီအချိန်လေးပဲ for now the time is come အခုကလေးပဲပညာညာအလင်းပွင့်ပြီ For now the time has come when I should quit this golden prison where my heart lives caged. To find the truth which henceforth I will seek for all men's sake until the truth be found. To find the truth, I'll take the horse. ဒီကနေ့တော့ဖြင့်တရားသစ္စာရှာဖို့ငါမြင်စီတော့မယ်သစ္စာရှာဖို့ငါမြင်စီတော့မယ်ဒီကလေးမြင်စီခဲ့ပါတယ်ညာကြီးလည်းဟောခြင်းပါတယ်တစ္စထမင်းသားတွတ်ထွက်ကဟောတဲ့အခါမှာကျွန်တော်ငငယ်ကကြည့်ရတယ်ရုပ်သိဆရာကြီးတွေရုပ်ခဲ့တဲ့စာကပြားတွေကျွန်တော်အိမ်ဘေးကဘာကြီးဥပိုးဆရာရဲ့ကွပ်ပြစ်မှာသွားပြီးဥပြုတ်နေတဲ့ ချင်းနထဘဂဒနီဖတ်ခဲ့ရတဲ့ဘဝတွေတရိရတယ်သိစိတ်တွေဟောတယ်ရတော်ရာဒီကနေ့တော့မြတ်တော်တော်ထွက်ချင်းမဟာနိကမငါပြုတော်မယ်ဒီအတွက်ရွှင်နှန်းဥငင်ရိတ်ကငါစွန့်ခွာရတော်မယ်ငါကိုခွင့်ထုတ်ပါနှမရေရတော်ရာကမျက်လုံးဖွင့်ကြည့်မျက်ရည်တွေတွေးတွေးကြမိတဲ့ခါကျဘာဖြစ်လို့လို့ရတော်ရာရဲ့မိတော့အိမ်မက်တွေမကောင်းပါဖေဟာပရမညာခါစီယုကပြုတ်ကြပြီးမွေဟောက်ဖြစ်သွားတယ်လို့အခုပဲအိမ်မ
langga boka pamyami yahuga labyam helo yahula ni muero taro yahula go yedoria beima devya
ဖက်ပြီးပြန်အိပ်ပြီးရှိတ်ကငင်ကန်နဲ့အိပ်နေတာဘုရားရှင်ကနှလုံးမကောင်းဘူးသို့တော်လည်းပဲရတော်ရရနေ့တော့ဖြင့်မြတ်သောတော်ထွက်ခြင်းကမဟာနိခမငါပြုတော်မယ်ငါ့ကိုခွင့်တော့ပါမယိတ်စဉ္ညာကောင်းခင်ကငါဝင်းလျံနဲ့ကံကြမ္မာငါအခုပဲဖတ်ရပြီရွှေနန်းဆောင်းဆောင်းထွက်တိုင်းနိုင်ငံပြည်ထောင်ထွက်သူရဝါရဲ့ပရိဒေဝသောကမျက်ရည်ကြီးပေါက်အတွက်မဟာသာကိယမျိုးနွယ်အတွက်ကဘာတိချီကကဘာအလုံးပါရမီတော်အစုစုငါဖြစ်ကျင့်ခဲ့ခြင်းသည်အခုအချိန်အခုပဲဆက်ရောက်ခဲ့ပြီငါရဲ့စင်မြင်း16កောင်ကတော့စစ်ရထားသည်ဒီကနေ့ကစ၍စစ်မြေပြင်ကိုမသွားစေရပြီကဘာမြေပြင်၌ကိလေသာတိဟုသောမြုံမြင့်အဆုံးထင်းမခံပဲသီခံခြင်းခြေရောက်တွင်နဲ့ဒီကနေ့တော့သစ္စာရှာဖို့ငါမြင်းစီတော့မယ်သူဖုံးစားတဲ့မပူသောအဝတ်ကိုငါဝတ်တော့မယ်တရားသူတို့ကကံသောအဟာရကိုသာငါချိုးချံစွာမှီဝဲတော့မယ်တရပင်ဝါရပင်ရိတ်မှတရားသစ္စာငါရှာတော့မယ်ဆန္ဒဖះဒီကနေ့တော့သစ္စာရှာဖို့ငါမြင်းစီတော့မယ်ကန္တကကိုထုတ်ခဲ့ဆန္ဒကလည်းပြာသွားခြေောက်ကိုတိတ္တထမင်းသားခြေောက်ကိုသိမ့်ဖဲ့အိုးမြေကြီးတွေ့တွေ့တွေ့ကြတော့ဆန္ဒထအောင်ဆိုတဲ့အခါအလိုဘဏ္ဍပါလိဖះခကြီးမသားလမ်းမသားညာကြီးသကောင်းရရှင်ဘေကြွမလို့ပါလိဖះတိတ်ဆန်းတူတူတဏ္ဍတော်လုံးနှိုးကုန်လိမ့်မယ်နတ်များတရားများကလည်းစောင့်နေကြပြီးမြင်းတော်ကန္တကဟိမကာကျူဒွါရရာတွေကအသံတွေချွန်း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 ထွက်မှချီနင်းလိုက်တိုင်းထွက်မယ်မြင်းခွာသံတွေအကုန်လုံးမကြရအောင်နတ်များတရားများကလောကကိုတိတ်ဆိတ်သွားအောင်ဖန်ဆင်းထားပြီးပြီတိတ်တဆမင်းသားကတော့မသိဘူးအချိန်ကျပြီဆိုတော့မသိဘူးကန္တကစန္ဒတူတူလေးဆိုမှတဏ္ဍတော်လုံးနှုတ်ကုံရင်ကအကျန်တော်ဖြစ်တော်မယ်အချိန်ဟာဆက်ရောက်ခဲ့ပြီငါနှလုံးသားချုံနှောင်ရန်ဒီရွှေလန်းအဝင်းကထွက်ပြီးတရားသစ္စာလောကအတွက်ငါရှာတော့မယ်အချိန်အခုပဲရောက်ပြီ For now the time has come the right now အခုလေးပဲငါထွက်တော့မယ်ဘုံတော်ကြည်လာတော့ဘယင်းသုဒ္ဓရဏရဲ့သားတော်သိကြတတ်ဟာမင်းတကားတို့ရဲ့ဧကရိအမှန်စင်စစ်ဖြစ်မယ်လို့ပုံတော်များဟောကြားခဲ့တာအလကားဖြစ်ရတော့မှာလားဖရာသူဖုံးစားရဲ့ခွက်ကိုကန်ရဖို့များအရှင်လက်စုပ်တွင်းကနာမ3ဆောင်ကိုစွန့်လွတ်တော့မှာလားဖရာတားပါရစေဖရာအရှင်နိုင်ငံတော်ကိုပြစ်ပယ်တော့မှာလားဖုရားဖုံးမဲ့စီကြံကန္တာရတော်ကြီးတဲ့မှာတပါးဒီဖက်တော်မူမလို့လားဖုရားကျွန်တော်မြို့တားပြရစီလို့ဆန္ဒကတားတဲ့အခါလောကကိုငါရောက်လာခြင်းသည်ရာဇာပလင်တွေ့မဟုတ်ငါသွားမဲ့ခရီးသည်အရာအလုံးနဲ့မြင့်မြတ်တယ်မြင့်တော်ကန္တကကိုသာထုတ်ခဲ့ဆိုတဲ့အတိုင်းပါပဲအလျာ78တောင်အနံ8တောင်ရှိသောမြင့်တော်ကန္တကသည်ရောက်လာပြီးမြင်းတော်ကန္တကရဲ့နာနာမှာတိတ္တထမင်းသားကတူတူလေးပြောပြီးငြိမ်စားဟဲ့မြင်းပြူတော်ရဲ့မင်းကငါစည်းဘူးသမျှအဝေးဆုံးခရီးတာမို့အခုပဲငါကိုစောင့်ဖို့ပါအောင်ငါသည်တရားသစ္စာလောကအတွက်ရှာဖို့အသွားကနေ့ညမင်းကိုငါစီးရမယ်ခရီးဟာခရီးဘလောက်ဝေးသလဲမသိဘူးငါရှာဖွေမှုဟာဘယ်မှာဆုံးမလဲမသိဘူးဒါကြောင့်မြင်းကောင်ပြောင်းဝင်းတတ္တိစွမ်းမှန်အပြစ်နဲ့ကျုံးနေတဲ့တိုင်းနေဘလို့ပဲစီးကြစီးကြလေတွေမြားတွေမိတွေလျှံနေဘယ်လိုပဲစိစုပ်စိစုပ်ဒီနေရာကတရားသစ္စာရှာမဲ့နေရာအထိငါသွားနှံတလို့မင်းပို့ပါအိုးကန္တကမြင်းတော်ကရှီလိုက်တဲ့အခါနတ်များသမီးများကအတန်တိတ်ဆိတ်တယ်ဒါပါတော့ကျွန်တော်ပြောချင်တာဒါလေဒီလိုပါပဲမင်းကောင်းမင်းမြတ်များရဲ့ကာလတွေမှာနိုင်ငံတော်မှာသာသနာတော်ထွေးထွေးရှုပ်ရှုပ်ဖြစ်နေတယ်အနောက်ထာမင်းကြီးလက်ထက်မှာလည်းဒီတိုင်းပါပဲစိနဝါဒရှိတယ်တန္တရဝါဒရှိတယ်အကြီးရှင်ရောင်တွေရဲ့အလစီဝါဒတွေရှိတယ်ဗုဒ္ဓသာသနာတော်ကလည်းရှိတယ်မဟာယာနသာသနာတော်ကလည်းရှိတယ်ဟိန္ဒူဝါဒကလည်းရှိတယ်ဇိနဝါဒကလည်းရှိတယ်စသဖြင့်သာသနာတော်ထွေးထွေးရှုပ်ရှုပ်ဖြစ်နေချိန်မှာအနောက်ထာမင်းကြီးဉာဏ်အလင်းပညာအလင်းတစ်ချက်ပွင့်လိုက်တာရှင်ဓမ္မတတိဝက်ခံတဲ့ရှင်အရဟံကြောင့်ထေရဝါဒသာသနာတော်နှလုံးသားမှာဖျားတင်နိုင်တဲ့ကုသိုလ်အနိုင်မဲ့ကျေးဇူးများကျွန်တော်တို့ရပါပြီဖျားရှင်ရဲ့သာသနာတော်ကိုလည်းကျွန်တော်တို့ရခဲ့ကြပါပြီအဲ့လိုပါပဲကျွန်ဖြစ်ရတဲ့ဂျာရင်နုံနေရတဲ့ဘဝကကဲတင်ခဲ့သောအမျိုးသားကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းနဲ့တကွတိုင်းပြည်ကိုချစ်မြနိုးကြသောဉာဏ်ပညာကြီးကြသောမိမိကိုယ်ကျိုးအထွေတွေကိုဆန့်လွှတ်၍တိုင်းပြည်အတွက်သာလျှင်သူတို့ဉာဏ်ပညာဖြင့်ကဲတင်ခဲ့ကြသောပုဂ္ဂိုလ်တွေ
ဒီပုံကိုယ်ရဲ့ကျေးဇူးကြောင့်လဲကျွန်တော်တို့တိုင်းပြည်လွတ်လပ်ရခဲ့တယ်။ထားရမှန်းလေးဆေးရသွားနွားနဲ့မချားပဲနုံနစ်တဲ့ကျွန်းဖြစ်မှလေလွတ်မြောက်ရလမ်းမှန်းစားသူရှာဖွေသခင်အောင်ဆန်းဦးအောင်ဆန်းအောင်ဆန်းလေဟိဝင်လန်းလာတဲ့နာမည်ပဲလို့အသက်30နဲ့ဘဝကိုဆွံ့လွတ်သွားရတယ်ကျွန်တော်တို့ကျေးဇူးရှင်တွေသမိုင်းမှာလည်းအများကြီးပါပဲသာသနာအာဇာနည်ပုဂ္ဂိုလ်တွေလည်းအများကြီးပါပဲကြီးညိုစရာလူပုဂ္ဂိုလ်တွေလည်းအများကြီးပါပဲသို့သောစဉ်းစားကြည့်ပါဉာဏ်ပညာနှုတ်နေပြီးပညာဉာဏ်ခင့်နဲ့ကြုံတဲ့အခါမင်းစုံမင်းညာများနဲ့ကြုံတဲ့အခါပညာဟာနှစ်ရှည်လာများအောက်တန်းနောက်တန်းကျကြရတယ်ပညာကျေးဇူးများလက်ထက်မှာပညာရဲ့ဉာဏ်တစ်စောင်ဟာထွန်းပြောင်းလင်းလဲရပြန်လဲသို့တော့ရေစုံမျိုးတဲ့ကာလကကြာလိုက်တာကျွန်တော်သာသမီတွေဒီခါတော့ဖြင့်ပညာလူအဖွဲ့စီပါရမီပါတော့ပညာပညာကြီးသက်သက်မဟုတ်ပဲကရုဏာနဲ့ပါရမီတွဲဖက်လို့ကျွန်တော်လောကလူပေါင်းကိုကောင်းကျိုးပြုနိုင်တော့ကျွန်တော်သားတွေသမီးကလေးတွေအမျိုးဘာသာသာသနာကိုစောင့်ရှောက်တတ်တဲ့စိတ် National Identity လို့ခေါ်တဲ့အမျိုးသားဇာတိဥပပရိလက္ခဏာကိုချစ်မြတ်နိုးတဲ့စိတ်တိုင်းပြည်နဲ့လူမျိုးကိုရွရွချွန်ချွန်နှလုံးသွင်းနိုင်တဲ့စိတ်တည်နဲ့ပြည့်စုံသောပညာပြည့်ဝနှလုံးလှတဲ့ကျွန်တော်တို့ကလေးတွေကျွန်တော်တို့အားလုံးကဟောတယ်လို့ဟောပြောပွဲတွေစာကြည့်တဲ့ကြီးတွေထူထောင်လို့ဘုရားစေဝါဆိုင်မသွားရက်ဆိုင်မရောက်ဘီယာဆိုင်ကိုရှောင်ကွင်းပြီးပညာစီကိုခြိလှမ်းနိုင်တဲ့ကျွန်တော်တို့သားသမီးတွေမွေးထုတ်ကြဖို့ကျွန်တော်တို့အားလုံးမှာတာဝန်ရှိပါကြောင်းဟောပြောရင်ဒီကုန်းချုပ်ပါတယ်